ီရခိုင်ပြည်နယ်အနေထားကကျွန်တော်တို့ဒီဘက်မှာဆိုရင်အပါဒီပြောလို့များများရှိပါတယ်။ဆိုတော့ဘာပဲဖြစ်ဖြစ်လူမျိုးကြီးကိုအခြေခံနေရှိတယ်။ဆိုတော့ရခိုင်မျိုးသားကြီးအနေနဲ့အခြေခံပြီးတော့ပြီးမှပါတီဖြစ်တဲ့ NLD ပါတီပုံမှာတော့ဒါသူတို့သဘောတည့်ရမှုမရှိဘူးတော့မရှိဘူး။ဆိုတော့ NLD ပါတီဝင်ဒီအပေါ်မှာပဲအဲ့ဒါကျွန်တော်တို့ဟိုအရင်ခံရတဲ့ပိုင်းတွေရှိတယ်။ဘာကွန်မရဆိုတော့ကျွန်တော်တို့ဒီဘက်မှာကျွန်တော်တို့တွေ့ရတဲ့အနေအထားကအာပြည်နယ်နိုင်ငံတစ်ခုပေါ့ပြည်ချအလွတ်လွတ်တဲ့နိုင်ငံတစ်ခုအနေနဲ့ဒီဘက်ကသူတောင်းဆိုနေတဲ့ပိုင်းတွေရှိလက်နဲ့ကဲကိုကြည့်ပေါ့တော့အဲ့ဒီအနေအထားပေါ်မှာအုပ်ချုပ်နေတဲ့ဒီအုပ်ချုပ်သူလူသားဆောက်ပေါ်မှာသူလူသားဆောက်လူပဲသတ်မှတ်ထားပြီးတော့အဲ့ဒီပါတီနဲ့ပတ်သက်တဲ့ဒီဆက်နေမှုမှတရားကိုသူတို့သဘောမကျဘူးဒါကတော့အဲ့လိုတော့မကြတဲ့အခါမှာအထူးသဖြင့်တော့ NLD ပါတီဝင်တွေကျွန်တော်တို့အရင်ကနေတော့ကလပ်ဘာကဆိုရင်ကျွန်တော်တို့ဥပဒေတဲ့နောက်ကျွန်တော်တို့ဘူဒီတော်မောင်တော်ဆိုကျွန်တော်တို့ဒီကိုရဲသိနောက်ကျွန်တော်တို့ဒီဘက်မှာဆိုလို့ရှိရင်အဲ့အကြောင်းတရားတွေနဲ့ပတ်သက်ပြီးတော့လာရောက်ပြီးတော့နောက်ဆက်ပြောတဲ့ကြောင့်ပြပြီးလဲကျွန်တော်တို့ဟို NLD ဖွဲ့ဝင်တွေရှိတယ်ဒါလည်း NLD ဖွဲ့ဝင်တွေကြီးပါအလို့ဒီရည်သားမှာကျွန်တော်တို့သူတို့နဲ့တိတိမှုခိခိုက်မှုတွေးမှုအပိုင်းနေပါဆိုရင် NLD ဒီဘက်ကျွန်တော်တို့ကအေးယူခံကြခံရတယ်။ဒါကြောင့်ကျွန်တော်တို့အနေနဲ့ကတော့ဘာပဲပြောပြောဟိုဒီလက်ရှိအနေအထားတစ်ခုရအစိုးရတရားဖွင့်ကြည့်တဲ့အခါမှာဒီတိုင်းပြည်ကိုဘယ်လောက်ကောင်းအောင်လုပ်နိုင်မလဲဘယ်လိုကောင်းဆောင်မျိုးနဲ့ကျွန်တော်တို့အလားဆက်ပြီးတော့သွားမလဲဆိုတဲ့အပေါ်မှာကျွန်တော်တို့က NLD ဘက်မှာပဲကျွန်တော်တို့ကထောက်ခံတာပါ။ဆိုတော့မတူတဲ့အမြင်တွေမတူတဲ့သဘောထားတွေရှိတဲ့အခါကျတော့ကျွန်တော်ကတော့ဒီပေါ်မှာပဲငါနဲ့မတူခရရန်သူဆိုတဲ့သဘောမျိုးနဲ့ဆိုရင်တော့ကျွန်တော်တို့ကဆွေးနွေးရတာဖြစ်ပါတယ်။ဒါကအပြားလမ်းဆွေးနွေးမှုဆိုလို့ရှိရင်တော့သူ့ဘက်ကဘယ်အသူပြောတာဘယ်လောက်မှနေတယ်ဘယ်လောက်မှနေတယ်ကိုဘယ်လောက်မှနေတယ်ကျွန်တော်မှနေတယ်ဆိုတော့အတိုင်းအတာမျိုးနဲ့ဆွေးနွေးရတာတော့တော့လေလိုလိုနဲ့နဲ့အတိုင်းပြင်ပြီးတော့အဲတစ်ပတ်သက်ဖြစ်ပြီးတော့ဆိုတော့ကျွန်တော်တို့ကအိမ်ချမ်းသာကိုတောင်းလို့ပါဆိုရပါတယ်ကျွန်တော်တို့ဒီကုရဲသိန်းဦးစားလဲကျွန်တော်တို့ရှေ့မှာရှိနေတယ်နောက်တခါကျွန်တော်တို့ရောင်းကုန်မြို့နယ်အတွင်းကဖမ်းဆီးထားပြီးတော့ပြန်မလွတ်သေးတဲ့လူတွေလည်းအခုထိမလွတ်တော့လေးနေရှိနေတယ်ဆိုတော့ကဟိုတာမအယက်သားတယောက်ကိုဖမ်းတဲ့အနေအထားမျိုးပဲနဲ့သူကတော့ NLD ပါတီရဲ့လွှတ်တော်ကူဆိုတဲ့လုံးလူဖမ်းထားတဲ့ခံမှာကြတော့ကျွန်တော်တို့အလွန်တကျဆိုရပါတယ်သူအထူးသဖြင့်ဒီအမျိုးသမီးလေးအားရတဲ့မိန်းကလေးတွေကိုလည်းပါတယ်ဆိုတော့ကျမကြီးသူတို့ကျူးဆောင်ချက်ပေါ်နေတာသူတို့ရဲ့ကူရမဲ့ကြရမဲ့ဘဝနေတော့မှာဘယ်လူအများကျွန်တော်တို့ကလောလောဆယ်အကူကြီးပေးနေမှာရှာပွေးတဲ့ကောင်လောလောဆယ်တော့သူတို့နဲ့အချက်ကိုလည်းမရဘူးဟုတ်တော့ကျွန်တော်တို့ကတော့လမ်းကြီးအကုန်လုံးတော့ဟလာလိုက်ပြီးတော့ကျွန်တော်တို့ကျူးစားလေ့လာနေတယ်ဘယ်လူတို့အချက်ကိုလို့ရမလဲဘယ်လူပြီးလို့မလဲခက်တာကသူတို့ကခုနပြောတော့ဦးရသိန်းလူများကျွန်တော်တို့မစူပေါင်းစူပေါင်းဒိဖြစ်ဖြစ်မြို့စီဒီမှုအာတော့ကျွန်တော်တို့ချိုးရင်ပါတယ်အလုံးလေးကဦးမေအောင်ဆိုလို့ရှိရင်တော့ဒါလက်ကိုနောက်ပြန်ကျိုးထုတ်ထားတယ်အဲ့ဒါပြီးတော့ရိုက်တယ်ပေါ့ပြီးတော့ပေါ့ရိုက်တယ်ဟိုနောက်ဒီဒီပြင်းပြင်းဆိုရင်လည်းကျိုးထုတ်ထားတယ်အဲ့ဒါပြီးတော့ကျွန်တော်တို့လက်ကကနေပြီးတော့ကျွန်တော်တို့ထောက်ခံတဲ့လူတွေရှိတယ်ဆိုတော့အဲ့လိုသူကကျွန်တော် NLD ယူနီဖောင်းအဲ့ဒါဝတ်ထားတော့အဲ့ကောင်လူနှစ်ယောက်ပေါ့နော်အဲ့ဒီလူအင်ကြီးကိုချုပ်ခိုက်ပြီးတော့တိရစ္ဆာန်တွေနဲ့တွေ့တယ်ဆိုတော့အဲ့လိုနောက်ကျွန်တော်တို့အာကျွန်တော်တို့ပါတီရဲ့တွဲဖက်တွင်မှုဒီကျော်အေးနိုင်ဆိုတာအပေါ်သွားတယ်အဲ့ကလေးမလေးကတော့တမ်းမကြီးလည်းသိမှုပုံလို့ပေါ့ဥတော် COE ကလိုက်ခေါ်တဲ့ကောင်အဲသူလည်းအလားနည်းနည်းဟိုအထူးထောင်အရေးနဲ့ခံရတယ်တန်းကောင်းလို့သူကပြန်လွတ်လာတာကသူတို့လေးယောက်ခေါ်သွားတယ်မျိုးရဲ့ညီလေးမင်းရဲ့ချိတ်ချော်ရဲ့အေးနိုင်လေးယောက်ခေါ်တဲ့ကမှာအဲ तू ကအေးနိုင်ကတော့နောက်ဆုံးပါ तू ကသူ့မှာနည်းနည်းဘိုက်အောင်ရောပဲရှိတယ်ဆိုတော့အဲ့ဒါနဲ့နောက်ကနောက်ချင်နောက်ချင်နေတဲ့အခါအဲ तू ဟိုထိန်းလာတဲ့လက်နဲ့ကင်ဖွဲ့ကကြောကိုရိုက်တယ်ပြင်းပြန်းသွားဘူးပေါ့ဆိုတော့အဲ့ဒီအချိန်မှာအိုးမှာစက်လီဘောကသူတို့လူတွေကအ мян လာဖို့ခေါ်တဲ့ကမှာအဲ့ဒီအေးနိုင်ကိုတောက်ပြနေတဲ့လက်နဲ့ကင်ကတော့ချိကိုပေးဆက်ကြလို့ပေါ့
အဲ့ဒီကနေကျွန်တော်တို့ကဘယ်သူမှပြန်ပြပေးတဲ့အနေအထားပေါ့